အားလုံးပါမကြပါခင်ဗျာမြေလက်ပြီးကျွန်တော်မှဆင်းရအားလုံးကိုပြန်လည်ပြီးတော့ကျေစွလိုက်ပါတယ်ဒီကဲတပတ်မှာ၄လိုက်တော့ဆက်ပြီးနေပါတော့တော်တော်လေးပေါ့နော်၄လိုက်၄ပါပေါ့နော်တရက်ပဲဖောက်ပြီးတော့ဝင်ခဲ့တာလေးဖြစ်တဲ့ကြောင့်မို့လို့နေထိုင်နေတဲ့အတော်လေးအဆင်ပြေကြမယ်လို့ပေါ့နော်အထိုင်ကြအောင်လို့အဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာဒီကုတပတ်တူရရှိထားတဲ့ပေါ့နော်တပတ်တာဓာတ်လိုအနည်းချုပ်ပေါ့ပုံမူလာလေးတွေရတပတ်တာဓာတ်လိုဖိုက်လက်ဆောင်လေးရတော့ပေါ့နော်ဒီချာလေးဒီတပတ်မှာတော်တော်ပြပြပေးသွားပါမယ်ပေါ့နော်အဲ့တော့မရှိရင်အားလုံးလည်း၄လိုက်တော့ဆက်ပြီးတော့မလာဘူးနော်မင်းတို့ကစားတဲ့အခါမှာပေါ့နော်မိញံကစားအသုံးပြုလို့ရအောင်လို့ဒီပုံစံလေးကိုပို့လေပေါ့နော်မဖြစ်မနေပေါ့နော်ပြီးထားတဲ့ဒီတက္ကရာတွေထိုင်ပါအသုံးဝင်မှတို့ထင်ပါတယ်နော်ဒါတော့မိခဲ့တဲ့တပတ်မှာဆင်းကျွန်တော်တို့ခွန်သုံးဆိုတဲ့တပတ်ထွက်ခဲ့တယ်ပေါ့နော်ခွန်သုံးဒီအင်္ဂါနေ့မနေ့မှထွက်ခဲ့တာပါအဲ့ပေါ်တုံးနေ့မနေ့မှထွက်ပေါ်တုံးအင်္ဂါနေ့မနေ့မှထွက်ခဲ့တယ်ပေါ့နော်ခွန်သုံးထွက်ပြီးတတိယဒီနေ့ဆိုရင်ပုံညာပတ်ဒီနေ့ကစားပါဆိုတဲ့ပုံညာရှိအောင်လေနောက်ထပ်ခွန်သုံးထွက်ပြီးဒေါက်တာ၈တောင်းဆိုနေ့ကစားပါဆိုတဲ့ပုံညာပါနောက်ထပ်ကတော့တုံးတုံးလေးလေးပေါ့နော်ဒီကဲတော့မှာဆိုရင်တုံးတုံးအပူရောလေးလေးအပူရောသင်ခဲ့တယ်ပေါ့ဒီဘက်ကျတော့တုံးရတစ်နှစ်တော့အခွေပေါ့နော်အခွေနဲ့မိစ္ဆာကြတဲ့မျိုးစင်းတော့တုံးရတစ်နှစ်တော့အခွေမျိုးစင်းသားပါရှိပါမယ်ခင်ဗျာအဲ့တော့အခွေလေးနဲ့လိုက်မယ်ဆိုရင်တုံးရတစ်နှစ်တော့အခွေပြီးဒီကုတဘမှာအကောင်းဆုံးနေမှာပါတယ်ပေါ့နော်ဒီတိလေးနဲ့လိုက်မယ်ဆိုရင်လည်းဒီကုတဘမှာတုံးရပတ်တိပြီးအကောင်းဆုံးနေမှာပါပါတယ်ခင်ဗျာအဲ့တော့နံပါတ်၄ချက်ကတော့၄၆အားဆင်းပြီးနေပေါ့နော်၄၆ဒီတော့ကြာနေနေနေရာဆင်းခဲ့တာဖြစ်တဲ့ကြောင့်၄၆အားဆင်းပြီးနေလေဖော်မူလာရပဲတတိယနဲ့သုံးတတိယမျိုးကစားပါဆိုတဲ့ဖော်မူလာရှိပါမယ်ကုလာမဲ့တစ်ပတ်မှာဆိုကြတော့တော်တော်များများတည့်ရချီသွားတာတည့်ရဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်23ရက်နေ့ကနေစပြီးတော့အင်ခါနေ့ကနေစပြီးတော့ကစားရပါမယ်ခင်ဗျအဲတော့တည့်ရရှိတဲ့တစ်ပတ်မှာတွင်ပါလေဒီမျိုးကနေပေါ့နော်6ကွက်ပြီးမျိုးတန်းတို့ခါခါနေ့ရှိတယ်ပေါ့နော်ခပ်ပြီးရှိပါတယ်ခင်ဗျဒီအတွက်ကြောင့်တည့်ရရှိတဲ့တစ်ပတ်တွင်မှာတော့ဒီမျိုးကနေ6ကွက်ပြီးလည်းမျိုးတို့အနေနဲ့ထည့်ပြီးကစားပြီးနေခင်ဗျပါပါတယ်ဒီလိုဒီမှာခင်ဗျနောက်ထပ်ကတော့တို့ဘာလို့ဆိုရင်ပြီးခဲ့တဲ့တပတ်မှာကဏ္ဍအဆောင်ဆင်းခဲ့တယ်ပေါ့နော်။တုံးရတဲ့တုံးရ96 89တုံးရကဏ္ဍအဆောင်ဆင်းခဲ့တဲ့အတွက်ကြောင့်မို့လို့နောက်ထပ်ပေါ့နော်။မြေကစားခြင်းနဲ့ဆိုရင်မြန်မာပါဝါမြေကစားပါဆိုတဲ့ formula ရှိထားပါလေခင်ဗျာ။နံပါတ်ခေါ်နောက်ဆုံးချက်ကတော့တောက်ကြနေနေမှာ26ဆိုတဲ့ပေါ့နော်။တုံးရဖိတ်ဆင်းခဲ့တဲ့အတွက်ကြောင့်မို့လို့ကိုယ်တလုံးမြေကစားပါလို့ပြောရင်မှန်တယ်။ဒီကဏ္ဍ9ခွက်ကိုမြေကစားပါလို့ပြောရင်မှန်တယ်ပေါ့နော်။တုံးရ9 96 69 89 89ပေါ့နော်။ဒီကနေ့မှငါးခွက်ကိုမေးခစားပါဆိုတဲ့ဖော်မူလာလေးကိုရထားပါလေခင်ဗျာဒီတစ်ပတ်မှာတော့မေးစီတို့အတွက်ဖော်မူလာပြီးခလို့ပေါင်း9ချက်နဲ့ရထားတယ်ပေါ့နော်အဲတော့နောက်ထပ်မေးစီတို့တည်ရမှာဒီတစ်ပတ်ကဇာတ်လို့ဆိုက်ပါရခစားရမယ်ပေါ့နော်ခလိုက်တိုင်းလေးကိုတည်ရပါမယ်ခင်ဗျာအဲတော့အပတ်တိုင်းပြေးလာတော့ဒါဆောက်တာဆောက်ပြေးလာပြီးတော့ပေါ့နော်ပြီးတော့ဒီတစ်ပတ်မှာတော့တစ်ချိန်ဖောက်ခဲ့တယ်ပေါ့နော်အဲတော့ဒီလာမယ့်တစ်ပတ်မှာတော့ပေါ့နော်ဇာတ်ကိုင်းလုံးဇာတ်ကိုင်းလုံးအတရားဇာတ်ကိုင်းလုံးလေးပါပေါ့နော်လေးပါမှန်နိုင်တယ်လို့ပေါ်ထွက်လာနိုင်တယ်လို့ခံနိုင်ချက်ရှိတယ်ခလိုက်တိုင်းလေးကိုပဲကျွန်တော်ပြထားတယ်ပေါ့နော်အားလေးကိုလည်းဒီဗီဒီယိုလေးထဲမှာပြပြပေးသွားပါမယ်ခင်ဗျာငါတို့ဖေးတိုင်းလေးပြောမပြဘူးစုံပြခြင်းမှာမရှိဘူးအနေနဲ့ဒီဗီဒီယိုနဲ့များလာမယ့်တစ်ပတ်မှာပေါ့နော်ဖေးချင်တာလည်းဖြစ်ပြီးကော်မရှင်အယောင်ပြန်ပြီးတော့ဖေးချင်တာလည်းဖြစ်ပြီးဆက်လက်ပြနေစုံနော်ကျွန်တော်ရဲ့ဖသာဖုန်းနံပါတ်ဖြစ်တဲ့39969669ဆက်လက်ဒီဖသာဖုန်းနံပါတ်ကိုဆက်သွယ်နိုင်ပါတယ်ခင်ဗျာဒီကဲတစ်ပတ်မှာလည်းအတူတူမရှိဘူးပေါ့နော်ဒါကြောင့်ဆက်သွယ်ပြီးတော့ခဏထိုးကြတဲ့မရှိဘူးလေးပဲကျွန်တော်ရဲ့အယောစာပုံမျိုးပြုတ်ထုတ်ပေးတယ်ဒီလက်ခံပေးတဲ့ဆောင်းလေးကိုလည်းအားလုံးကြည့်ကြည့်သားဖြစ်မှာပါအဲ့တော့ဟိုအရင်ကတည်းကလည်းရခုချင်းဘာသာလေးလည်းတော်တော်လေးပန်းရတဲ့မိတ်ဆွေပေါင်းများလည်းရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကဲတစ်ပတ်မှာစတင်ပြီးတော့အစ်တလာရောက်တဲ့မိတ်ဆွေများရောဒီဟိုအရင်ကတည်းကစတင်လာတဲ့လူကိုင်းလာကြတဲ့မိတ်ဆွေပေါင်းများပေါ့နော်ရှိတာဖြစ်တဲ့အတွက်ကြောင့်ဒီဒီလေးကိုကြည့်ရှိပြီးတော့ပေါ့နော်အစ်တလေးကမိတ်ဆွေများဒီကုလာမဲ့တစ်ပတ်မှာပေါ့နော်စတင်ခြင်းကိုကော်မရှင်ရောများစတင်ခြင်းလို့ပဲဖြစ်နေပြီဒီဒီကနေတို့ခြင်းလို့ပဲဖြစ်ဖြစ်ပေါ့နော်စတင်ခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဖိုင်ဘာဖုန်းနံပါတ်ဖြစ်တဲ့39969692690ဆိုတဲ့ဒီဖိုင်ဘာဖုန်းနံပါတ်ကိုဒီဒီလေးကြီးစိတ်ချစွာဖြင့်ဆက်သွယ်နှိမ့်ပါရခင်ဗျာအယောစားကတော့80စာအပြည့်ဝနဲ့ဒီဒီမဆိုးရရှိပါမယ်ခင်ဗျာဒါအပြင်ကျွန်တော်စီမားကကြတော့ခွန်ဆောင်ချက်ဖို့ပြည်တာနဲ့အနေနဲ့ကော်မရှင်900ခိုင်မှန်းနဲ့စပြီးတော့မိတ်ဆွေတို့အနေနဲ့ထိုးတာပဲဖြစ်ဖြစ်ကော်မရှင်ရောင်းပြန်နေတဲ့ဒီဘက်ကြီးဒီလိုမျိုးဆိုပြန်လည်ရရှိပါရခင်ဗျာပြန်လည်ပြီးရရှိအောင်လို့ဥပ္ပိုလ်ခန်းစားခွင့်နဲ့ပြုလုပ်ပေးခဏပါတော့ပြောအောင်ဆိုရင်တော့အဲတော့နောက်ထပ်ကကြတော့ဘာလဲဆိုရင်3000နဲ့3000ကျပ်ဖို့ပြရမယ်မျိုးစီတို့ကကော်မရှင်600ခန်းလုံးနဲ့တန်းပြီးတော့ရမယ်5000နဲ့5000အထက်ဆိုရင်တော့ကော်မရှင်900ခန်းလုံးနဲ့ရမယ်ပေါ့နော်တသိန်းနဲ့တသိန်းမျိုးထိုးပေးရှိတဲ့ဆိုရင်ကမျိုးစီတို့နဲ့800ခန်းလုံးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာတသိန်းမျိုးထိုးတဲ့မျိုးစီတို့ကကော်မရှင်ပြီးပေါ့တီဖြစ်စီမှာပေါ့တီဖြစ်စီကော်မရှင်နှုန်းထားအရာ8000ကျပ်ဖို့အတက်တူပြန်လည်ရရှိမှာဖြစ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီတော့မျိုးစီတို့အနေနဲ့ထိုးခြင်းလေးများလို့ရောင်းဝါလေးတိုင်တက်တယ်လို့ပေါ့နော်ရရှိမှာကော်မရှင်နှုန်းထားကလေ100ခန်းလုံး900ခန်းလုံး10 17 23 30ဖြစ်ပေါ့နော်တို့တို့ပြီးတော့ရရှိနိုင်တဲ့အခွင့်အရေးလေးတွေကလည်းပဲကျွန်တော်ဒီမှာကနေထိုးတဲ့ဒီတိုင်းဒီမှာမျိုးစီတို့အနေနဲ့အခွင့်အရေးလေးတွေအနေနဲ့အကျိုးခံစားဖို့အတုံးပြည့်စုံလေးရရှိအောင်မှာဖြစ်ပါတယ်
ပြောကြပါမယ်ခင်ဗျာအရောဆောင်လုံးဝေးဝေးပိုင်းနဲ့ပတ်သက်ပြီးလည်းကျွန်တော်ဟိုရင်းလုံးငန်းဆက်လုပ်ပြနေမှာလေခုတင်ကလာထိတဲ့ကျွန်တော်နဲ့အနေလားထိုးကြတဲ့မိတ်ဆွေများရောအရောကနားပေါ့နော်အရောလာပြီးတော့ကော်မရှင်များပြနေကြတဲ့မိတ်ဆွေများအားလုံးကိုအတူတူဖြစ်ပါရခင်ဗျာဒီတို့တယောက်ပေါ်မှာလည်းလုံးလုံးများဆက်ကြတာနေရှိတယ်လို့ဒီတို့တယောက်ကမှလည်းအရောဆောင်ဝေးဝေးပိုင်းနဲ့ပတ်သက်ပြီးလည်းအဆောဆုံးမရှိကြတာဖြစ်ပြီးအတွက်ကြောင့်မို့လို့ယခုအချိန်ကာလထိအရောဆောင်ဝေးဝေးပိုင်းမှာလည်းလုံးလုံးမရှိကြနဲ့ဒီလိုမျိုးလေးဆိုတာဒီနေ့သင်္ကန်းလာတဲ့ရည်ရွယ်လောက်ခံရတဲ့ကိုလည်းကျွန်တော်လည်းမကြက်ဘူးရမယ့်စဉ်များတော့ကျွန်တော်ရဲ့ channel လေးမှာအမျိုးပေါင်းများများဖြစ်နေတဲ့မိစ္ဆာများအားလုံးလေးကိုကြည့်ကြလို့လည်းထင်ပါရခင်ဗျာ channel လေးမှာလည်းဝင်ရောက်အသေးစိတ်ပေါ့နော်ဒီလားတုံးတော့ကြည့်လို့ရပါလေဖိုင်ဘာဖုန်းနံပါတ်ဒီလည်းဟိုအရင်ကတော့တုံးပြီးလာတဲ့ network ဖြစ်တယ်လို့ပေါ့နော်လေလေများစားနေတဲ့ဒီကနေ့ဖိုင်ဘာဖုန်းနံပါတ်ကိုခဏခဏပြောင်းနေတာမျိုးတွေပါလေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒီတော့မိစ္ဆာများအနေနဲ့ဒီကရောက်ပေါ်နေကြပြီလေကျွန်တော်ဟိုအရင်ကတည်းကစောင့်ကမှရခုအချိန်ခါလာပြီအတုံးပြီးလာတဲ့ဘာသာခုံးနဲ့ပတ်သက်ဖြစ်တဲ့သွားလို့ကိုအားလုံးရဲ့ပြည်သူတာကြည့်ကြလို့ထင်ပါတယ်ခင်ဗျာဒီတော့ကြောင့်ဒီဒီလေးကိုကြည့်ဆိုပြီးတော့ပေါ့ဒီခုလာမယ့်တစ်ခါမှဒီလိုမျိုးစင်များကနေများထုတ်ပြန်တဲ့ကော်မရှင်အများကြီးပြန်ပြီးတော့ပြင်ဆင်နေစောင်းတော့ကျွန်တော်ဒီမှလေးပြထားတဲ့ဘာသာများကိုတော့ပြချလို့မှားစေတယ်ပြချလို့ပေါ့နော်ဆက်သွယ်ပြီးတော့ခဏရောလည်းထုတ်အပ်ပြနေပါလေလို့ပြောပြပါခင်ဗျာအရောစားလုံးကြီးဒီပိုင်းတစ်ခါတော့ဒီရတိုင်းတော့အပြေဝအင်းကြီးစိတ်ချစတချာမျိုးလာရဖို့အပြည့်ရပါလေခင်ဗျာဒီတော့ကျွန်တော်တို့ပိုင်းတိုင်းတပတ်စာပေါ့နော်ပိုင်းတိုင်းဆောင်ရည်ကိုကြည့်ထားပါမယ်23ရက်ခုနှစ်လ2024ရနေ့မှာ26ရက်ခုနှစ်လ2024ပေါ့နော်ဒီကံဒီရနေ့မှာတောက်ကြနေပြီ4ရက်အတွင်းကစားရမယ်တပတ်စာ02ပိုင်းတိုင်းဆောင်ရည်09ပိုင်းဖြစ်ပါရဲ့ခင်ဗျာဒါတော့ဒီတစ်ခါအထွေရရှိထားတဲ့ပိုင်းတိုင်းကတော့09ပိုင်းပါဒါကလည်းမျိုးပါပေါ့နော်ပြောင်းတဲ့မျိုးမျိုးပါထောက်ထားနေပြီအများကြီးရှိပါရဲ့ခင်ဗျာဒီတစ်ခါအပတိတလုံးဓာတ်လိုက်နေလိုက်ထားနေဒီလိုကိုပလေးဆိုတဲ့ခရက်နှလုံးကိုဓာတ်လိုက်ထားနေအကုန်ကြတာပြင်အတူတူပါပါခင်ဗျာဒီတော့ပတိဓာတ်လိုက်ခြင်းနဲ့မိတ်ဆွေများရှိတယ်ဆိုရင်လည်းဒီပိတ်ဖို့ကိုတော့ကစားတဲ့အခါမှာထည့်ပြီးတော့ဘောနောအစစ်ကစားဖို့ကိုရွေးချယ်စဉ်းစားတဲ့အချိန်မှာပါပါခင်ဗျာဒီကိုပလေးများတော့ဒီ၅ခွက်နေပေးနဲ့ဒီ၅ခွက်ကိုပေးနဲ့ဒီ၅ခွက်ပေါ့အဲ့တော့မိတ်ဆွေတို့လည်းပဲခုလာမယ့်တစ်ခါမှာဒီကိုပဲဓာတ်မျိုးကစားပြီးတော့အမြဲပြည့်နေအများကြီးပါပါပြောက်ကပ်ပြည့်နေကြပါစေလို့ဆိုကောင်းတောင်းလိုပါပါခင်ဗျာတော်ကြောင်မှရတဲ့ပိုင်းတိုင်းဖြစ်တဲ့အတွက်ကြောင့်လည်းယခုတစ်ပတ်မှာတော့ပေါ့နော်ဟိုတစ်ချိန်ဖောက်ပြီးတာဖြစ်တဲ့အတွက်ကြောင့်လည်းယခုတစ်ပတ်မှာတော့ပြန်ပြီးတော့တက်မြက်ပြီးတော့ပေါ့နော်မှန်တယ်လို့ရတယ်ညာဘက်ကအများကြီးထင်ရှိပါတယ်ခင်ဗျာဒီတော့ကြောင့်ဒီလိုလေးကိုကြည့်ရတဲ့အခါမှာမရှိလို့နေတဲ့ပုံမြင်ရလေးတွေပြရမယ်တပတ်တာစားလို့ဆိုတဲ့ပြရသွားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုရှိလို့လည်းယခုလာမယ့်တစ်ပတ်မှာဒီကနေ့လေးကိုစားတဲ့နည်းဒီကနေ့လေးကိုတော့ထုတ်တဲ့နားထုတ်မှုတွေနဲ့စားလို့လည်းတော့တက်ဆုံးဖြတ်သွားလို့ရသွားပြီလို့ထင်ပါတယ်ခင်ဗျာဒီတော့ကျွန်တော်ပြင်ပေးထားတဲ့ဖုန်းနံပါတ်လေးတွေကတနင်္ဂနွေကိုထုတ်ကြပါလို့ဖြစ်ပြီးကျွန်တော်ဒီမှာပေးထားတဲ့ဇာတ်လမ်းစိတ်လမ်းစာရင်းစုကိုကျွန်တော်ပြင်ပေးထားတဲ့တနင်္ဂနွေကိုထုတ်ကြလို့ဖြစ်ပြီပေါ့နော်ဒီတနင်္ဂနွေကိုမဆိုထုတ်ကြလို့ပဲဖြစ်ဆက်ထည့်ဆောင်နေဆိုရင်တော့ကျွန်တော်ရဲ့ဘာသာဖုန်းနံပါတ်ဖြစ်တဲ့39698269ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုရေးကြည့်ရင်ဒီစိတ်ထားစာပြင်ဆက်ပြီးလာရောက်အပေးနိုင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီကနေထိုးတဲ့ပေါ့နော်ထိုးချင်ရရှိရပေါ့နော်အချိန်လေးတွေကတော့မနေ့ကမှဆိုရင်7:45မိနစ်ပါညနေခင်းမှဆိုရင်တော့3:50မိနစ်ဖြစ်ကနေထိုးချင်ရရှိပါတယ်ခင်ဗျာဒီတော့ကျွန်တော်ပြပြပေးလိုက်တဲ့ပုံစံကြီးအမှတ်တိုင်းမှာတော့ဒီဘက်ကမှာဖေးကိုဒီစားလေးမှမားစေဆက်ပြီးပို့ကတော့မျိုးစုဘက်ကအထူးကလျော့တဲ့အချက်ကိုဖြစ်ပါတယ်ခင်ဗျာအရောအားလုံးကိုကျေးဇူးတော်ကတော့ဒီလိုမျိုးလေးကျွန်တော်အနေနဲ့အပြေဝအတောင်းဝင်ရေလုံးဆောင်ပေးတာဖြစ်တဲ့အတွက်ကြောင့်ဒါကဆိုရလည်းမရှိပါဘူး။ပေါက်ပြီးဖြတ်ပြီးရတဲ့15မိနစ်မိနစ်နဲ့ဆက်အတွင်းကျွန်တော်ကိုယ်သာပြောပြတာနဲ့အရောအစားလေးကိုလူပြရှင်းပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့မရှိလို့အနေနဲ့အရောအစားပေါင်းရရှိတဲ့အရေးကြီးပိုင်းမှာလည်းသိချင်တဲ့အားနဲ့အလုပ်လုပ်ကြရတဲ့အတွက်ကိုအရေးကြီးအမှခံပြောပါရစေခင်ဗျာ။ဒီလိုဒီလိုပေါ်မှာလည်းလူငယ်များဆောင်ရတာမျိုးမရှိဘူး။အရောအစားပေါင်းမှာလည်းအဆောရှင်ရှိတဲ့အားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးကြီးမှာတော့သိချင်တဲ့အားနဲ့အနေနဲ့ကိုယ်အပြေးနေပါလေလို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့အဲ့ဒီအင်းလေးကပေါ့နော်လက်ထဲလေးလုံးပုံလာကြတယ်လက်ဆောင်များရှိတယ်ဒီခုပြီးတော့တစ်ခါကမှစတင်ပြီးတော့မြေပြင်ပါဖြစ်လက်ထဲလုံးလုံးပုံကြတဲ့မြေစုပညာလေးတောက်တော့ရှိတဲ့အတွက်ဆောင်မှုလို့ဒီလိုမျိုးပေါ့နော်လုံလုံးတို့အင်းကြီးတို့အများကြီးတဲ့ကနေမှကျွန်တော်တို့တူတူအင်းလေးကြီးမှလာပြီးတော့ပေါ့နော်ပုံစံစုံမှုစုစွာလက်ထဲလုံးလုံးပြကြတယ်ရေးထည့်ပြီးတော့ပေါ့နော်ဗန်နာများထုတ်ဖို့အတွက်ကျွန်တော်ရဲ့ channel လေးကကျွန်တော်ရဲ့ channel လေးကိုရေးထည့်ပြီးတော့အလုပ်လုပ်ပြကြတယ်လက်ထဲလုံးလုံးပုံကြတယ်လက်ဆောင်များရောမင်းတို့များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ channel လေးကတော့ဒီတိုင်းအပတ်စဉ်ပတ်တိုင်းမှာပေါ့နော်ဒီတိုင်းတစ်ဆောက်သေးလို့ဒီလိုမျိုးခုံညာလေးတွေရောဓာတ်တို့မွေးရမယ့်ဟာလေးတွေအများနဲ့တင်ပြနေမှာဖြစ်ပါရခင်ဗျာပောက်ပေးခုံခြင်းမှန်မှန်ခုံခြင်းတွေလုံးဝလုံးဝရှိမှလည်းမဟုတ်ပါဘူးခင်ဗျာဒီတော့ချက်နောက်ပိုင်းတွေမှာလည်းကျွန်တော်ရဲ့ channel ကတင်တဲ့ channel လေးတွေတော်ဆက်ရှိပြီးကျွန်တော်ဆွေးနွေးလို့ရှိလို့အနေနဲ့ကျွန်တော်ရဲ့ YouTube channel ကိုပဲ like and subscribe နဲ့ဒီကခေါင်းလေးကိုနှိပ်ထားခြင်းနဲ့ဆိုရင်းပေါ့နော်ဒီကတင်တဲ့ video တော်ဆက်နေတိုင်းတော်ဆက်ရှိဖို့လည်းအားလုံးနဲ့ဒီနေ့ဒီစီအရမ်းဖြစ်
ခင်ဗျာဒီတော့ကျွန်တော် channel လေးကိုတော့ like subscribe လုပ်ထားပြီးမြင်ပါနဲ့ခင်ဗျာအားလုံးကိုကျွန်တော်နဲ့ကျွန်တော်ဒီမှာ live channel ထိုးကြတဲ့မိတ်ဟောင်းများရောလိတ်ပင်များနဲ့ community ရောပြန်ပြီးကြရတော့ပေါ့နော်ဒီဟောင်းများလိတ်ပင်များအားလုံးကိုရေကျေစွာလက်ထောက်ပေးကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ဖတ်ထားတဲ့နောက်ပိုင်းမှာဖတ်နေပါတယ်ဒီချင်းဟိုအပြေဝါပေါ့နော်အပြေဝါထားပြီးတော့ဒီဆက်ပြီးတော့ထောက်ပေးလုပ်ပိုင်းနဲ့အထူးဒီမျိုးကြီးအဖြစ်လေးရယ်ဆက်ဆက်ပြီးတော့ပိုင်းတာဖြစ်တဲ့အတွက်ကြောင့်ပို့လို့မျိုးစင်များအားလုံးလည်းသက်သာမှချမ်းနဲ့အတူတူတော့မျိုးစင်များသက်သာခြင်းနဲ့ဆက်တော့ဒါရောက်ကနေသူအပ်ပြနိုင်ပါလေလို့ပြောချင်ပါတယ်ခင်ဗျာအားလုံးမျိုးစင်များကိုထူးခြားစေစုတင်ရှိပါလေလမ်းတွေတစ်ပတ်အစနေမှာအစားပြီးတဲ့ပေါက်ကင်းမှုတွေပြောင်းခါစားနေကြပြီးတော့အားလုံးရဲ့အစီအစဉ်ကံကောင်းမှုတွေတစ်ပတ်တာအထူးမှာလည်းရရှိပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်